Aung mien ne du re atwa su let de le shi de so ra go phau pya tha de. Yare chan khan yin ne sa pi lo no chuma ru ba myan de le so e phat atin no samurana atin no pheragan atin no twa ti ra atin no sa de pi atin no khon na ba go yesu a sa ye de kha ma di byare chan go ye de kha ma ba pyo le so yin aung mien do du re atwa pyin sin tha de su let de go le ye tha de. The boy pale. Yeshua atenogo aumien boy and drum yolene. Ode, atenori de macone, atenori she the lochoso, atenori ane, atenori she. Tame Yeshua, I atenor rango pure. Aumien yame sule she. The boy atenodi, tai kai chine, chong yame, dabin me. Aumien nine elo jo pure hara. Amen. Hallelujah. Piagan jumaro ye. Sugo. ပြင်ဆင်ထားပေးပြီးသားဖြစ်တယ်။တဘောကစုပြင်ထားတယ်ဆိုကြလေအောင်မြင်မယ်ဆိုတာယုံကြည်လို့ဖြစ်တယ်။ပြောပါငါအထင်မှာအောင်မြင်နိုင်တယ်။တကူတော်ရှိနေပြီးသားဖြစ်တယ်။ဟာလေလုယာ။အာမင်။ထမရလန်းကိုပြင်ဆင်ပေးပြီးသားဖြစ်တယ်။ဟာလေလုယာ။အဲ့တော့အေဖတ်အသင်းတော်ပြောတယ်။အောင်မြင်တဲ့သူကပရဒိသူ့ဘုံရဲ့ဥယျာဉ်မှာရှိတဲ့အသီးကိုစားရမယ်။အောင်မြင်တဲ့သူအတွက်စုလက်ရှိတယ်။စမုရနာအသင်းတော
တယ်အသင်းတော်ခုနှစ်ပါးစလုံးကိုအောင်မြင်တဲ့အတွက်ပေးမဲ့ဆုလက်ဆိုတာရှိတယ်အာမင်ရကျွန်တော်တို့ကအဲ့ဒီအောင်မြင်ခြင်းကိုတကယ်မျှော်လင့်နေဆိုရင်ကြုံရတဲ့အမှောင်မိုက်ကိုမကြောက်ဘူးလို့အဲ့မှောင်မိုက်ထဲမှာကျွန်တော်တို့ကကြုံလွန်သွားဖို့ရန်အတွက်ဆန္ဒရှိရတယ်အဲ့ကျွန်တော်တို့ overcome မှာတရားအောင်မြင်သောသူတရားရဲ့အသက်တာမှာမရှိရမလဲအဲ့ဒီအောင်မြင်သောသူဖြစ်ဖို့ရန်အတွက်ကျွန်တော်ကျမရဲ့အသက်တာဘလို့အသက်တာမျိုးရှိရမလဲနံပါတ်1အနေနဲ့ကျွန်တော်တို့ဟာအောင်မြင်နေသူဖြစ်ချင်တယ်ဆိုဖရားသခင်ကိုတည်ဖို့လိုတယ်ဖရားကိုတည်တယ်ဆိုအုံနောက်နဲ့တည်တာကိုပဲပြောတာမဟုတ်စာထဲကနေတည်တာမဟုတ်ဖရားနဲ့အကျွမ်းဝင်နေလူတယောက်ဖြစ်ဖို့လိုတယ်ကျွန်တော်တို့ဒါဝိဒ်ရဲ့အသက်တာကိုကြည့်ကြည့်တဲ့အခါမှာဒါဝိဒ်ဒီအောင်မြင်သောသူတရားဖြစ်တယ်ဂေါလီယံနဲ့တိုက်တယ်အောင်မြင်တယ်ဖိလိတိလူတွေသွားတိုက်တယ်အောင်မြင်တယ်သူဟာစစ်ပွဲတိုင်းကိုအောင်မြင်တဲ့ရှင်ဘုရင်ဖြစ်ဣသရေလလူတွေရဲ့တမိုင်းမှာမှတ်တမ်းတင်ခြင်းခံရတဲ့ရှင်ဘုရင်ဖြစ်တယ်သူဟာအောင်မြင်ခြင်းနဲ့တိုင်းပြည်ကိုအုပ်ချုပ်ခဲ့တယ်အဒီအောင်မြင်တဲ့သူတယောက်ရဲ့အသက်တာမှာဘာရှိလဲဘုရားသခင်နဲ့သူဟာယဉ်နိကျွမ်းဝင်တဲ့အသက်တာဘုရားသခင်ကိုသိတယ်ဖရားသခင်ကိုချစ်တယ်။ဖရားကိုအမြဲတမ်းကိုးကွယ်တဲ့လူတစ်ယောက်ဖြစ်တယ်။အမနဲ့အနေနဲ့အောင်မြင်တဲ့လူတစ်ယောက်ရဲ့အသက်တာထဲမှာဘာရှိသလဲ။ဖရားသခင်ကိုကြီးမြတ်ခြင်းကိုအမြဲတမ်းမြင်နေသူဖြစ်တယ်။ဖရားရဲ့ကြီးမြတ်ခြင်းကိုပဲအာရုံစိုက်တယ်။ဟုတ်တယ်ဂေါလိယအရင်ကြီးပါလေ။ဒါပေမဲ့ဒါဝိဒ်ကဂေါလိယရဲ့ကြီးမြတ်ခြင်းနဲ့ဖရားရဲ့ကြီးမြတ်ခြင်းကိုပဲသူပုံမြင်။ဒါကြောင့်သူကဂေါလိယရှေ့မှာတော်ပြီးရင်ဆိုင်ရတာ။ဣသရေလလူတွေအားလုံးကကြောက်နေတယ်။ရှောလူကိုယ်တိုင်ကကြောက်နေတယ်။ဘာလို့လဲဆိုတော့သူတို့ကဂေါလိယဘလောက်ကြီးလဲဆိုတာကိုပဲမြင်လို့ပြဿနာတွေဘလောက်ကြီးလဲဆိုတာကိုပဲမြင်တဲ့လူတွေကအောင်မြင်ခြင်းကိုမရနိုင်ဘူးအောင်မြင်ခြင်းရတဲ့အထိမရင်ဆိုင်နိုင်ဘူးပြဿနာတွေထဲမှာရဲရင်စောနဲ့မတက်မရက်နိုင်ဘူးဖခင်ရဲ့ကြီးမြတ်ခြင်းကိုမြင်မှပဲပြဿနာတွေထဲမှာကျွန်တော်တို့ဟာအောင်မြင်မှာဖြစ်တယ်ဟာလေလုယာအပြဿနာတွေထဲမှာဖခင်သခင်ကြီးမြတ်ခြင်းကိုကြည့်ဖို့လိုတယ်ဖခင်သခင်ဘလောက်ကြီးကြီးမြတ်ဖျားခင်တတ်နိုင်သလားအခုချိန်လေးရကေတင်မှုရတော့ဖျားခင်တတ်နိုင်သလားတတ်နိုင်တယ် overcome တယောက်မှရှိရအရာပါလေသူတို့ဟာအောင်မြင်ဖို့ရံအတွက်တိုက်တာမဟုတ်ဘူးဒါဝိတ်ကအောင်မြင်ခြင်းနဲ့ကနေတိုက်တာဖြစ်တယ်ဒါဝိတ်ကဖျားခင်ဘာလုပ်လဲဆိုတာသိတယ်အဲ့အတွက်ကြောင့်ဂေါလိယရှေ့မှာတော်ပြီးမတည့်ရတဲ့အခါမှာမိခေါင်းကဖြတ်ပြီးတော့တောသားရေးတွေကကျွေးမယ်တဘောပါလေသူတို့အောင်မြင်တဲ့လူတယောက်ဖြစ်မတိုက်ခင်ကလေးကကြုံမြင်ပြီးသားဖြစ်တယ်မိတ်ဆွေမြင်နိုင်မလားသင်ကိုယ်သင်ဒီချိန်လေးတည်းကနေအောင်မြင်တဲ့လူတယောက်ဖြစ်မြင်နိုင်မလားပရောဖက်တော်တို့ကိုယုံကြည်ကြလောဂျာယောရှုဖမင်းဟာမောဘရဲ့အာမုံရဲ့အေဒွန်ရဲ့ဆိုရဲတော့တိုင်းပြည်ရဲ့သူတို့ဣသရေလတိုင်းပြည်တည်တည်လေးကိုနိုင်ငံ၃နိုင်ငံကဝိုင်းပြီးတိုက်ဖို့လုပ်တဲ့အချိန်မှာဘုရားသခင်ထံကနေလာတဲ့စကားဖြစ်တယ်ဖျက်ကံပြောစစ်မှုကငါ့ရဲ့အတာဖြစ်တယ်။ဒီနိုင်ငံသုံးနိုင်ငံမင်းတို့ကိုဝိုင်းပြီးတိုက်လို့မကြောက်နဲ့။ Prophet တော်ကိုယုံကြည်ပါ။ဖျားရဲ့စကားကိုယုံကြည်ပါ။အဲမိတ်ဆွေကျမတို့မှာရွေးချယ်စရာနှစ်ခုပဲရှိတယ်။ဝေများများမရှိဘူး။ Okay ။ Prophet တော်ယုံကြည်မလား?
prophet do sura ro tama diya phit de phaya ye saka phaya saka wo yong ji mla do ma hout pro di truth ye opposite byang myan ba le sura lie phit de lainya saka er jamaro di tama diya wo yong ji mla lainya saka wo yong ji mla na khu ba ywe sia shi ye lainya le saka wo yong me so yin no tama diya ne san chin na a long tin yong lo ya de song song lein de kha ya le ဒါနဲ့တက်လိမ့်မယ်အဲ့ဒါလေးပါလေလိန်ညာတဲ့စကားဖြစ်ဒါပေမဲ့ prophet တော်ကတော့ကျွန်တော်ကကဲနှုတ်ချင်းခံရလိမ့်မယ်